ဟယ်လိုအားလုံးပဲမင်္ဂလာပါကျွန်တော်ဒီနေ့ကျွန်တော်တို့ညအိပ်တဲ့အချိန်မှာချွေးအလွန်အမင်းထွက်တဲ့အကြောင်းကိုရှင်းပြချင်ပါတယ်ကျွန်တော်တို့ညအိပ်တဲ့အချိန်မှာရာတီဥတုပူတဲ့အချိန်ဒါမှမဟုတ်လေကျွန်တော်တို့အိပ်နေတဲ့အိပ်ခန်းကအရန်ပူနေတယ်ဆိုရင်ကျွန်တော်တို့ချွေးထွက်တဲ့တဘာဝရှိပါတယ်ဒါပေမဲ့ဒါဟာယူးယူးလားဒါမှမဟုတ်လေယောဂါကြောင့်ထွက်တာလားဆိုတော့ကျွန်တော်တို့ပြန်ပြီးသုံးတတ်ဖို့လိုပါတယ်ဒီနေ့ပြောမယ့်အကြောင်းအရာကချွေးအလွန်မင်းထွက်ခြင်းရဲ့အကြောင်းရင်းဒီနောက်တစ်ချက်ကကျွန်တော်တို့ပဲအချိန်မှာဆရာအောင်နဲ့တောင်းတိုင်ပြီးတော့ဆွေးနွေးပြတတ်အောင်လဲဆိုတဲ့အပိုင်းကိုရှင်းပြသွားမှာပါ။အကယ်၍ချွေးအလွန်မင်းထွက်တဲ့လူတယောက်ဟာအမျိုးသမီးလည်းဖြစ်နေတယ်။အသက်45နှစ်လည်းကျော်နေရဆိုရင်တော့ဒါဟာတွေးဆုံးတဲ့လက္ခဏာတစ်ခုပါ။တွေးဆုံးခံတယ်လို့လည်းပြောလို့ရပါတယ်။နောက်တစ်ခုကတော့ကျွန်တော်တို့စိတ်အလွန်မင်းစိုးရင်ပူပန်နေရဆိုလဲညအိမ်ရင်ချွေးရန်ထွက်တတ်ပါတယ်။ကျွန်တော်တို့မြန်မာစကားမှာဇောချွေးပြန်တယ်ဆိုတာရှိပါတယ်။နောက်တစ်ချက်ကကျွန်တော်တို့ရဲ့ခန္ဓာကိုယ်မှာသွေးထဲမှာရှိတဲ့တကြားသက်တွေကြားတဲ့အချိန် hypoglycemia လို့ခေါ်တဲ့အခြေအနေမှာဆိုရင်ချွေးအလွန်မင်းထွက်တတ်ပါတယ်။နောက်ပြီးတော့တချို့ဆေးဝါးတွေတောက်တုံးနေဆိုရင်လည်းညအိပ်တဲ့အချိန်ချွေးအရန်ထွက်တာနဲ့သက်ဆိုင်မှုရှိပါတယ်။အထူးသဖြင့်တော့ antidepressant လို့ခေါ်တဲ့စိတ်ကြဆီတွေတောက်တဲ့အချိန် steroid လို့ခေါ်တဲ့ဆေးတွေဆွဲတောက်တဲ့အချိန်မှာဒီလိုအခြေအနေမျိုးနဲ့ကြုံတွေ့ရတတ်ပါတယ်။နောက်ပြီးတော့ကျွန်တော်တို့အရက်ကိုအလွန်အကျွံတောက်မိတာဒါမှမဟုတ်လေကိုတောက်နေကြပမာဏထက်တောက်မိတာအရက်အမျိုးအစားပြောင်းလိုက်တဲ့အချိန်မှာညာဘက်ခြေအရန်ထွက်တာစတာကြီးကြုံတွေ့နိုင်ပါတယ်။နောက်ပြီးတော့ကျွန်တော်တို့မူရစေဝါကိုသုံးဆွဲတဲ့လူတွေအထူးသဖြင့်စတင်သုံးဆွဲတဲ့ကာလဆိုရင်ညာအိပ်တဲ့အချိန်မှာချွေးအရန်ထက်တာတွေကြုံတွေ့နိုင်ပါတယ်။နောက်အခြေအနေတစ်ခုကတော့ကျွန်တော်တို့ hyper hydrosis လို့ခေါ်တဲ့လူတစ်ယောက်ရဲ့ခန္ဓာကိုယ်မှာချွေးရလိုရက်ပို့ထွက်တဲ့အခြေအနေတစ်ခုရှိပါတယ်။အဲ့ဒါတော့လူဒုက္ခတော့မပေးပါဘူး။နောက်ဆုံးအပိုင်းနေနဲ့ကျွန်တော်တို့ညအိပ်တဲ့ချိန်ချွေးရန်ထွက်ရင်ဘယ်ချိန်မှာဆရာအောင်နဲ့တော့ပြမလဲဆိုတဲ့အပိုင်းမှာတကယ်လို့တင်ဟာညအိပ်တဲ့ချိန်မှာချွေးရန်ထွက်ပြီးတော့အိပ်ရာအနေမကြာခဏနိုးနေတယ်အိပ်ရေကိုအရင်ပြတ်စေတယ်ဆိုရင်ဆရာအောင်နဲ့တော့ပြဖို့လိုပါတယ်နောက်ပြီးတော့ချွေးရန်ထွက်ပြီးတော့အပူချိန်မှာမြင့်နေတယ်ဒါမှမဟုတ်လေတနေ့ကုန်တိုင်းကြီးရဲ့အပူချိန်ကတာမန်နဲ့မြင့်နေတယ်ဆိုရင်လည်းဆရာအောင်နဲ့တော့ပြဖို့လိုပါတယ်နောက်ပြီးတော့ချွေးရန်ထွက်နေတဲ့လူတယောက်ဟာချောင်းဆိုးခြင်းနာစီးခြင်းနဲ့ဆက်ဆက်နေတယ်ဆိုရင်လည်းဆရာအောင်နဲ့တွေ့ရောက်ဆွေးနွေးဖို့လိုအပ်ပါတယ်။နောက်ပြီးတော့ချွေးရမ်းထွက်ပြီးတော့မကြာခဏဝန်းသွားနေတယ်၊ဝန်းအရင်ပြက်နေတယ်၊ဝန်းသွားတာ၃ဘက်ကျော်တယ်ဆိုရင်လည်းဆရာအောင်နဲ့တွေ့ပြဖို့လိုအပ်ပါတယ်။နောက်ဆုံးတစ်ချက်ကတော့တင်းရဲ့ weight ပေါ့နော်။ကိုယ်လေးချိန်ဟာအလွန်မင်းကြပါတယ်။ကိုယ်ကိုယ်တိုင် weight ချတာမဟုတ်ဘဲနဲ့ရုပ်တရက် weight ချလာတယ်ဆိုရင်တော့ဆရာအောင်နဲ့သိချပြသဖို့လိုပါတယ်။